တဲ့ကြာရခဲမှာယုံကန်နေရင်နေဂျိုဒီမရတဲ့အပြည့်ပြတ်တွေလဲရာရတဲ့ကန်ဆလုံးနေရင်နေအမားများလဲခါကပါတုံးတန်းလို့ပြန်ဖြေရှာဝိရဏများမတည်ယူနေရင်ငါWe're not my team, me and I